ကျွန်မချစ်သူများအားလုံးမင်္ဂလာပါရှင်ရဝီရဲ့နေရာနေကျွန်မကိုချစ်ခင်အားပေးကြတယ်လူကြီးအားပေးကြတယ်ခုနှစ်သားသမီးများအားလုံးရှစ်နှစ်ဘဝသားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေနော်တနေ့လသားသမီးများတို့6လပိုင်းတလဆောင်အသေးစိတ်လေးတွက်ချက်ပေးမှာဖြစ်ပါတယ်နော်ကျွန်မရဲ့ဗီဒီယိုလိုက်ကလေးကိုတနေ့လသားသမီးများရှိရင်ဒီကြာလေးကျမကိုစောင့်ကြည့်ပြီးသွားပါ။စောင့်ရံရှောင်ရံလေးတွေပါအသေးစိတ်ဟောပေးမှာဖြစ်ပါတယ်နော်။တနင်္လာသားမီးများကအတွင်ကူးပြောင်းတဲ့ကံကားလို့ပြောလို့ရပါတယ်။၉လပိုင်းမှာပေါ့နော်။အဲ့တော့ကျမတို့ဒီ၉လပိုင်းမှာတနင်္လာသားမီးညာစီးပွားရေးလုပ်ငန်းများနဲ့ပတ်သက်ပြီးတော့အယောင်ွယ်တွေကောင်းနေပြန်နေကောင်းမွန်လာတဲ့အချိန်ကတခုတည်းဖြစ်ပါတယ်နော်။အဲ့တော့မိမိတို့အနေနဲ့လုပ်ငန်းတစ်တည်းဆိုင်တစ်တည်းလုံးမဲ့အချိန်ကအခါကောင်းဆိုလဲမမပါဘူး၉လပိုင်းမှာအကောင့်ထဲစပြီးခေါ်လို့ရပါပြီเนาะရစရာရှိတဲ့ငွေကြေးများပြန်လည်ရရှိမဲ့အချိန်ကာလတစ်ခုဆိုလဲဟုတ်ပါတယ်เนาะအဲ့တော့မိမိတို့အနေနဲ့ကတင်းလာသားမိများဘာသာရေးတော့ပြုလုပ်ပေးရမှာပါเนาะဒီအချိန်ဒီကာလမှာပေါ့အဲ့တော့အတိုက်ခံဖြစ်မဲ့နေသားတွေကကြာတော့တင်းလာသားမိများ ਨੇ ဒီကာလလေးမှာနည်းနည်းရန်အပြုတ်တဘောမျိုးတွေစကားများတာတွေရန်ဖြစ်တာမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်။ဒါကတော့တနင်္ဂနွေသားသမီးနဲ့အင်္ဂါသားသမီးများပဲဖြစ်ပါတယ်နော်။အဲ့တော့မိမိတို့အနေနဲ့မိမိတို့လုပ်ငန်းမှာပါဖြစ်ဖြစ်မိမိတို့ရဲ့လူမှုပအဝန်းကျင်မှာပဲဖြစ်ဖြစ်မိမိတို့မိသားစုမှာပဲဖြစ်ဖြစ်တနင်္ဂနွေသားသမီးအင်္ဂါသားသမီးပါခဲ့ရဆိုရင်ကိုယ့်ဘက်ကနေစကားအပြောအဆိုလေးတွေသတိထားပြီးတော့လှုပ်ဆောင်ပြီးလုပ်ပါတယ်နော်။ဒါဆိုရင်တနင်္လာသားသမီးတွေကဒီ၉လပိုင်းမှာကံညံ့နေတာတွေကောင်းတော့မှာဖြစ်ပါတယ်ကံကညံ့နေတာပေါ့မိမိရဲ့လုံရဲ့လေးတွေမိမိရဲ့အပြုမူလေးတွေမိမိရဲ့အပြောအဆိုလေးတွေကမကောင်းတဲ့ဘက်ကိုလှုပ်ဆောင်ပြီးလို့ကံညံ့တယ်လို့ခေါ်ပါတယ်နော်အဲ့တော့မိမိကအခုဒါလေးတွေဒီအချက်လက်လေးတွေဒီလိုလေးဖြစ်မယ်ဆိုတာကြိုသိထားပြီးဆိုရင်ရှောင်လိုက်တယ်ဆိုရင်မိမိရှိကိုကန်စားတာတွေအညံ့တွေရောက်လာတော့မှာမဟုတ်ပါဘူးနော်အဲဒီလိုပါပဲတနင်္လာသားသမီးတွေကတနင်္ဂနွေနေ့တွေမှာအင်္ဂါနေ့တွေမှာစနေနေ့တွေမှာအရေးကြီးတဲ့ကိစ္စတွေဆောင်ရွက်ခြင်းတွေမလုပ်မိဘူးလို့အပ်ပါတယ်เนาะဒီ၉လပိုင်းဆိုတာကမိမိတို့အနေနဲ့အတွင်ကူးပြောင်းတဲ့ကာလလို့ပြောလို့ရပါတယ်။ကောင်းတဲ့ဘက်ကိုအတွင်ကူးပြောင်းနေတာပါเนาะအဲ့တော့မိမိအနေနဲ့ကမိမိနဲ့အကျိုးမပေးတဲ့နေ့အတိုင်းခံနေ့တွေဆိုတာဒီ၉လပိုင်းမှာဖြစ်ပေါ်လာတဲ့နေ့ပေါ့เนาะအဲ့ဒါကတော့တနင်္ဂနွေသားသမီးအင်္ဂါသားသမီးစနေသားသမီးနော်တနင်္ဂနွေသားသမီးအင်္ဂါသားသမီးစနေသားသမီးနဲ့မိမိအနေနဲ့ဆက်တူစီးပွားရေးလုပ်မယ်စကားတွေပြောဆိုမယ်ဒီသားစုထဲမှာလည်းရှိတယ်ဆိုရင်အ ਨੇ အချင်းတိုက်ခံအပြုတော်လေးတွေကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့မိမိအနေနဲ့ကြတော့ခရီးသွားတဲ့ကိစ္စမျိုးတွေအရန်ကိုကောင်းမွန်ပါတယ်ခရီးနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေရှိတယ်ဆိုရင်ကောင်းတယ်ပေါ်လို့ရပါပြီစတင်ပြီးတော့ပေါ့เนาะအဲ့တော့လုပ်ငန်းတွေရင်းနှီးမြှုပ်နှံတာမျိုးတွေပြုလုပ်လို့ရပါတယ်เนาะနောက်တစ်ခုအနေနဲ့ကကြတော့ဒီကာလလေးမှာစီးပွားရေးအခြေအနေတွေကပုံမှန်ပြန်ပြီးတော့ဖြစ်လာတဲ့ကာလဖြစ်ပါတယ်เนาะဒီ၉လပိုင်းမှာပေါ့နိုင်ငံရေးနဲ့ပတ်သက်တာတွေမလုံးမိဖို့လိုအပ်ပါတယ်เนาะအဲ့တော့မိမိအနေနဲ့ကကြတော့ဟိုမှန်ကန်တဲ့အချိန်မှာကောင်းမွန်တဲ့လှုပ်ဆောင်ချက်တွေနဲ့သွားမယ်ဆိုလို့ရှိရင်အိန္ဒိယပြောင်းရွှေ့အလုပ်ပြောင်းရွှေ့ကျမ်းမာရေးတွေပြန်လည်ကောင်းမွန်လာတာမျိုးတွေတွေ့ရမှာပါเนาะအဲ့တော့အချိန်မှာပဲဖြစ်ဖြစ်အိမ်တော်ရေးမှာပဲဖြစ်ဖြစ်ပြန်လည်သိမြက်သွားပါလိမ့်မယ်သားသမီးနဲ့ပတ်သက်ပြီးတော့လည်းသားသမီးရဲ့သနာတွေရရှိမှာဖြစ်ပါတယ်เนาะအဲ့တော့သားကောင်းသမီးကောင်းလေးတွေဒီကာလမှာလည်းရရှိတတ်ပါတယ်မျိုးပွားတတ်ပါတယ်เนาะနောက်တစ်ခုကကြတော့မိမိအနေနဲ့ဒီကာလလေးမှာကံမြင့်မယ်ဟိုမိမိရဲ့ဆောင်ရွက်ချက်ကလေးတွေအောင်မြင်ခြင်းနဲ့ဆိုရင်မြတ်စွာဘုရားရှင်ကိုနွားနူလေးကပ်လို့ပြီးပါတကြီးရွယ်ဦးခိုးအပွားကိုလည်းနွားနူလေးမကြမကြလူရန်ပြီးပါနောက်တနင်္လာသားသမီးတွေကရေအိုးလေးတွေเนาะဟိုလမ်းပြီးမှရေအိုးလေးတွေလူပေးတာပဲဖြစ်ဖြစ်နောက်တစ်ခုဘုရားကျောင်းကံနေမှာရေလူရန်ပြီးတာပဲဖြစ်ဖြစ်မကြခဏရေလူရန်ပြီးဒါဆိုရင်ကိုယ့်ရဲ့အញ្ញံနေလဲကြည်သလိုကိုယ့်ရဲ့ကျန်းမာရေးတွေလည်းပြန်မကောင်းမလာပါနဲ့လားစေယုံစေကမ်းမှာရောက်ရှိနေတဲ့တနင်္လာသားသမီးတွေကအမြင်ဆုံးကျန်းမာခြင်းနဲ့ဆိုလို့ရှိရင်ရေလူပေးပါနော်
Jia belau luar mesuhi, mimi doni ne, cinta bu mesuhi libu. Pura pura mah tua tu bilai pa, macam ni cama ini, yang ni kamu doa balik ne, seyuan ni, ni esok siapa balik ne, no. Now, sana si ne teh video mah siang ini ne, kupu mah kupu video tisu, saus saus dah nuri, kaya mah cepat ne, no. Elok tenila, tadi media di silawain ko, sekuat magukala, ko lah bayi ne yau nabi suhi. Nama kamu ya, tapi tenilah tahu ni dia kerana aduan kubiang negara ujau kami, no. Tajau tenilah tahu ni dia kula bay masa ikan najin kui jamaji ni ne, di zaman jamaji, aje je cecet cecet si barai. Tenilah tahu ni dia uesah lawa belum ya, no. Ni dia uesah liu di kula bay mas xiaomi ba. Nampak aja lo, anak nyawa tak jago, kayi macam kawau, kau boleh macam apa? Dasar ni, apa? Eh, sejak najis, kui zaman ni ni, isu macam apa sih?